အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာရွှေဦးတောင်ရဲ့ဆန္ဒအတေဝေအပိုင်း၃ကိုတက်ဆက်ပေးလိုက်ပါရရှင်။နေဝင်စေနီးလှက်တော့ကျွန်တော်တို့ဟာထိုကမ်းပါမှာအမြောင်များတွေ့ရတဲ့တစ်ကိုင်းကြောက်တူဆတွေကိုတည်ယူပြီးကူဝါမှာစုပုံပြီးပြီးပုံကြီးဖိုးထားခြင်းအပြင်အေးချမ်းခြင်းကိုကာကွယ်နိုင်ကြလေတယ်။ထိုဒေသမှာဟိမွန်နာတောင်နှမ်းများရဲ့တခုသောကြားမှတည်ရှိတော်လဲထင်သလောက်အလွန်မင်းမချမ်းအေးလာခြင်း။တစ်သီးများကိုလည်းဇပွဲပေါ်အားဂူကြီးတွင်းကိုတည်ယူပြီးကြာရှည်ခံမဲ့အာဟာရတွေကိုတည်သန့်သုံးမိထားကြတယ်။ကျွန်တော်တို့ကမိမွေပြည့်တဲ့နောက်မိပုံကြီးနီမာထိုင်ကမနေ့ပြန်အတွက်လုပ်ငန်းစီစဉ်ကြောင်းကိုတိုင်ပင်လျက်ရှိကြစဉ်ပိန်ခေါ်မတစည်းကူးလာပြီးလူရိုင်းပြင်းနဲ့ပုံနာတယောက်ပါလာတာကိုတွေ့မြင်ရတယ်။လျှို့ဆက်ကပ်ပြီးတဲ့နောက်လူရိုင်းပြင်းကအိုဟေပြောသည်မှာကောင်းကင်ကြီးနဲ့ရောက်လာတဲ့မိတ်ဆွေများကျွန်ုပ်တို့နဲ့အတူလိုက်ခဲ့၍နေမြဲတိုင်းနေထိုင်ကြပါမိရှို့တော်လူကိုအပြစ်တိုင်းစီရင်ရလျက်ကျန်လူတွေကိုကျွန်ုပ်တို့လက်ဖျားနဲ့မတို့ပါလာသာလာကြပါထို့အခါကျွန်တော်ဟာမိရှို့တော်လူကိုအပေကဲ့သို့စီရင်မှမြင်နေဘယင်ကမဟာဒေဝနတ်စင်ကိုမိရှို့တဲ့အတွက်တူတော်ချိုးပေးစီရင်သူ့ကိုမိရှို့ပါမည်သို့တော်ကျန်လူများကိုမလိုချင်ဘူးတင်တို့နဲ့တကိုးရှိရင်သူ့ဘာသာတရားအောင်ကိုင်းမစေတင်တို့မဟာဒေဝထက်တကိုးကြည့်တဲ့နမင်းကြီးကိုငါတို့ကူထဲမှာတွေ့ရပြီတင်တို့နဲ့ငါတို့နဲ့ပြိုင်ကြမည်ငါတို့နဲ့ကြီးကတင်တို့လူစုအလုံးကိုတညာအတော်တွင်တရားအောင်ဖမ်းဆားလိမ့်မည်တင်တို့ပြန်ကြလော့ထိုအခါလူရိုင်းပြင်းကထိတ်လန့်တုံလုံးဟန်တဲ့ပုံနာနဲ့တိုင်မြင်လေတယ်အဲဒီနောက်ပြင်းကမလုတော်မူပါနဲ့လို့တောင်းပန်ပေးပါငါတို့ခိုင်းတယ်လို့လုပ်ပေးရင်တောင်းပန်ပေးမည်သို့မဟုတ်မိုက်လာတဲ့လူစုကိုဘယင်ကစားပြီးအစင်းလိုက်ဝါစားလိမ့်မည်အမလေးကြောက်လာကြည့်ရဲ့တောင်းပန်ပေးပါတင်တို့ခိုင်းစေသမျှလုပ်ပေးပါမည်ကောင်းပြီနနတိုင်းအစားစာယူခဲ့ပြီးဤကြောက်စပွဲကြီးပေါ်မှာတင်ထားစေငါတို့ကြဲတဲ့ဝိတုပစ္စည်းတွေကိုလည်းယူဆောင်ခဲ့စေဤတိုင်းမမှန်လုပ်ပေးရင်တင်တို့ကိုမဖမ်းစားအောင်ငါတို့တောင်းပန်ပေးမည်ထိုအခါပုံနာကကန့်ကွက်လိုတဲ့ဟန်တူတော်လဲဘယင်ကကောင်းပါပြီမနှက်ပြန်ယူလာခဲ့ပေးပါမည်လို့ပြောပြီးပြန်သွားကြလေတယ်ကျွန်တော်တို့ကလူရိုင်းပြင်းနဲ့ဤကဲ့သို့စီမံရတဲ့အတွက်ထိုကျိုးမှာကျွန်တော်တို့နေထိုင်သည်ကာလပတ်လုံးစားနေရိတ်ခါအတွက်ကြောင့်ကြောင်းကြဆိုးရင်ရမရှိတော့လို့ကံကောင်းလာရဲလို့ဝမ်းသာပြီးမဆုံးနိုင်အောင်ဖြစ်မိကြတယ်။ထို့ညမှာကျွန်တော်တို့ဟာမိဘုံကြီးနီကူဝါမှာအိတ်ဆက်ကြလေရာကိုသားမြတ်နဲ့ကိုဖူးညိုတို့မှာပူပန်တော့ကကင်းငိမ့်တဲ့လက္ခဏာနဲ့အိတ်လျင်အိတ်ချင်းနှစ်နှစ်ကြာကြာအိတ်ပြော်ကြတော့လဲကျွန်တော်မှမူမအုံးချီချောင်းကိုစဉ်းစားမိတာကြောင့်မျက်လုံးကြောင်တောင်ရှိနေလေတယ်။အိတ်ပြော်တော့မဲ့အနေနဲ့မိကနေဖြစ်သွားစဉ်ကိုကြီးတဲ့ကနေအလွန်တရာတဲ့တိမှုတ်တန်တွေကိုကြားရတယ်လို့ထင်မှတ်တာကြောင့်ငောက်ခနဲထား၍ထိုင်မိသေးတယ်။သူရရင်ကြည်လင်စွာနိုးလာတဲ့အခါဘာသာမှမကြားရတာကြောင့်အိမ်မက်မချင်းသာဖြစ်မယ်လို့အောင်းမိမိတယ်။အရင်နောက်တကယ်အိပ်ပျော်သွားတဲ့အခါရှေးရခင်ကဲသို့မအုံးချင်နဲ့တွေ့ရတဲ့အိမ်မက်မချင်းမရှိခြင်း။နောက်တစ်ချိန်လို့မျက်လုံးဖွင့်ကြည့်တဲ့အခါမိုးလင်းနေတာကိုတွေ့ရတာနဲ့ကျွန်တော်လည်းအလင်းရောင်ဝင်ခိုင်းဂူထဲမှာမှွေနောက်ကြည့်ရှုဖို့လို့ရှိနေလို့အဖော်ရီကိုကြပြကြရနှုတ်ပြတဲ့နောက်ရေချိုးခြင်းတဲ့ဒီအနေငယ်စားခြင်းလို့တို့ကိုလျင်မြစွာပြုလုပ်ကြလေတယ်အဲဒီနောက်ယမန်နင်းညက်နေကအစင်သစ်ပြုလုပ်ထားတဲ့တစ်သားတွင်းရင်တချောင်းကိုထမ်းလျက်ကျွန်တော်တို့ကမိစစ်ဖျောင်းနိုင်စသည်တို့နဲ့ဂူရဲကိုဝင်ကြလေတယ်ကျွန်တော်တို့ခံမှန်းထားတဲ့အတိုင်းနေရောင်ကဂူရင်းကိုတောက်လျှောက်ဝင်လျက်ရှိတာနဲ့ကျွန်တော်တို့ကလေးမြန်ပြက်ကြီးတွေကိုကျော်လွန်ပြီးကြောက်ရွံ့ထုကြီးရှိရာကိုဆက်လက်သွားရောက်ကြလေတယ်ကျွန်တော်တို့ကနက်နက်လေးဟောင်မှာတပြောင်ပြောင်ရှိနေတဲ့ရုပ်ထုကြီးရဲ့အချိုးစာကျနာခြင်းကိုကြည့်ရှုချီးမွမ်းလျက်ရှိစဉ်ပြားတွေဟာတကောင်မီတကောင်ဝင်လာပြီးကြောက်ပလင်ချေရင်မှာနားအောင်ကြသည်ကိုရှင်းနီတူတွေးမြင်ကြရလေတဲ့ပြားတို့မြည်သည်ပန်းဝင်ရီတွေကိုဆုပ်ယူရန်ပန်းဖွဲ့ပေါ်မှာသာနားတက်ပါလျက်ဘာမှမရှိတဲ့ကြောက်ပလင်မှာအုံနာခြင်းကိုအံ့ဩစွာစူးစမ်းကြည့်ရှုကြလေတဲ့ပြားတွေစီယုံနေတဲ့နေရာကိုအဝင်းနဲ့ပုတ်ခတ်ပြီးပြားတွေကိုဖယ်ရှားလိုက်တဲ့အခါအပေါင်းငယ်တစ်ခုကိုတွေ့ရတာနဲ့ငုတ်ပြီးနန်းကြည့်တော့ကရိုးနဲ့နှင်းစီပန်းတို့ရောချိတ်ထားတဲ့ကဲ့သို့အလွန်မွှေးချိုင်လာတဲ့အနံတထထောင်ထွက်နေတဲ့ဖြစ်ကိုသိရလေတဲ့အပေါက်မှာလက်တန်းတစ်နှိုက်များကျယ်ဝန်းလျာ
အမွေးနှံကထိုအပေါင်းငယ်ဟာမပြတ်မလဲဒရဇက်ထွက်လျက်ရှိလေတယ်။လဝါနဲ့ခံကြည့်တဲ့အခါလေတိုးခြင်းကမရှိခြင်းတယောက်တည်းနန်းစီပြီးတဲ့နောက်ကျွန်တော်ကပလင်ချင်းမှာစုပုံလျက်ရှိတဲ့မျိုးတွေကိုတက်သားတွင်းနဲ့ချစ်ထုတ်ပြီးစမ်းမြင်တဲ့ပလင်ကြားတစ်လျှောက်တရင်နဲ့ထိုမအီမာထိုးကြည့်ရာခလုတ်တစ်ခုကိုထိမိတဲ့လက္ခဏာနဲ့ကြောက်ခနဲတန်တစ်ခုကြားရတဲ့တပြိုင်နဲ့ကြောက်ဖြူပလင်နဲ့ကြောက်နှဲ့ရုပ်ထူပါရုပ်တရက်တိတ်ဆောင်းသွားပြီးလူတရားဝင်သားတဲ့အပေါက်တစ်ခုဟာပလင်အောက်ကနေပေါ်လာလေတယ်။ထိုအခါရခင်ကနန်းရှုပ်ခဲ့ရတဲ့ကရိုးနံနဲ့နှင်းစီရံတို့ဟာထောင်းကနေတိုး၍တက်လာတယ်။စပယ်ပန်းနဲ့တချို့သောပန်းရနှံ့များကနဲလျင်မှု၍ညားလျင်မခံနိုင်အောင်ရှိရတော့လဲနှင်းစီပန်းရနှံ့မှာမူမှွေးလွန်းသည်လို့ဘယ်တော့ခါမှမရှိနိုင်ခြင်းတို့ဖြစ်၍ကျွန်တော်တို့ခံစားရတဲ့အနက်မှာကရိုးနံပါရာကြောင့် ETD ရှိတော်လဲနှင်းစီရနံပါရာကြောင့်အနံပြင်းစေကမူမခံမရနိုင်အောင်မရှိလာခြင်းအံဩချင်းတံငယ်ပြေတဲ့အခါကျွန်တော်တို့ကအဲ့ဒီဘောက်ကနေအောက်ကိုလေကားတတွေတွေ့တာနဲ့ဆင်းလိုက်သွားကြရာပေ20စတရန်ရှိတဲ့လှိုင်ကူတစ်ခုကိုတွေ့ရလေတယ်နေရောင်ကထုတ်ခဏမှာလှိုင်ကောင်းတဲ့သို့တိုင်အောင်တွုံးဝင်လျက်ရှိနေတော်လဲဝင်ကားစားဖြစ်တာကြောင့်သိခွဲစွာမမြင်ရပဲအနှင်းငယ်ကျင်သားရလို့ကြိလိုက်တဲ့အခါမှာတော့မှန်ခေါင်းချင်းနှလုံးကနေရန်တစ်ဖက်တစ်ချက်စီကက်လျက်တရှိရာအံ့ဩဖွယ်တွေ့ရလေတယ်အံ့ဖွယ်ရာကောင်းတဲ့ချင်းရာတွေမှာခေါင်းသီးသီးရဲ့ခေါင်းရင်းမှာဖျောင်းနိုင်တဲ့ရန်စီထွန်းညစ်ပြီးမိထောက်တွေဟာမလုံမရှာငြိမ်သက်စွာတောက်လောင်လျက်ရှိကြတယ်အခြားသောထူးခြားချက်မှာထိုမိထောက်တွေကလင်းသက်လောက်မလင်းမဲပူဆုံကျူဒါမှမဟုတ်မိကြီးကဲသာသာမြောက်လောက်သာအလင်းအောင်ထွက်ကြလေတယ်ကျွန်တော်တို့မှာအံ့ဩဖွယ်ရာတစ်ခုပြီးတစ်ခုဆက်၍တွေ့ရတာကြောင့်ခက်ထုံထုံဖြစ်နေကြတော့လဲတယောက်နဲ့တယောက်စကားမပြောနိုင်သေးပဲခေါင်းတွေကိုဆက်၍ကြည့်ရှုနေကြတယ်ခေါင်းများမှာအလွန်ကြည်လင်လှတဲ့မှန်သားနဲ့ပြုတ်လုထားဟန်တူပေရာခေါင်းတွေဟာစိမ့်လက်လက်ပြာနှန်းနှန်းရှိတဲ့အလင်းရောင်တစ်မျိုးထွက်နေတာကြောင့်အခြားသောအလင်းရောင်မရှိစေကမူခေါင်းတို့ကိုမြင်နိုင်မိတာဖြစ်တယ်ကျွန်တော်တို့ဟာတစ်ခုသောခေါင်းကိုချဉ်ကပ်ကြည့်ရှုကြရာအသက်60ကျော်ရွယ်ခန့်လောက်ထင်ရတဲ့လူကြီးတစ်ယောက်ရဲ့လောင်းကိုတွေ့မြင်ရပေရာထိုသူရဲ့မျက်နှာကိုကြည့်လိုက်တဲ့အခါမှာကျယ်ဝန်းထင်ရှားတဲ့နှစ်ဖူးပြင်ပိသပြတ်သားတဲ့မျက်နှာအနေထားထက်မြက်ပေါ်လွင်လှတဲ့နှာရန်စရာတွေကိုမြင်ရခြင်းအပြင်အလွန်တရာဉာဏ်ပညာကြီးကျယ်မဲ့ပုဂ္ဂိုလ်ဝေဒီလိုချက်ချင်းပင်တွေးဆမိတယ်။သို့ရာတွင်တနာညတာချင်းတွေ့တာထောက်ထားခြင်းစတဲ့ရည်ချင်းမျိုးကိုမူစိုးစင်းများရှိမည်မဟုတ်တာကြောင့်ဤလူမျိုးကစစ်ခေမျက်နှိုးဖို့ထက်ကြောက်ရွံ့ရိုသေဖို့သာလဲတတ်နိုင်မဲ့လူမျိုးလို့ကဲခတ်မိတယ်သူရဲ့အရာမောင်းမှာခုနှစ်ပေခန့်ရှိတော်လဲလူရှည်တို့ရဲ့အင်္ဂါယုံမျိုးမဟုတ်ပဲသူခင်တဲ့သူခါကတမန်အရာမောင်းရှိသူတရားအချိုးအစားမျိုးဖြစ်တယ်လို့ကဲခတ်မိတယ်ထိုသူရဲ့ဝတ်စားမှာအဝိရှိကြီးကိုတန်း၍ခြုံတတ်တယ်အိန္ဒိယတိုင်းသားကလားတစ်မျိုးရဲ့အဝတ်မျိုးနဲ့ခက်စစ်စင်တူပေရာအလုံးစုံချုံ၍ကဲခတ်တော်လှလှပပဝတ်ဆင်မှုထက်တော်မီရသေးတို့ရဲ့ခရိုးရိုးအဝင်မျိုးဘက်ကိုပူရည်နီးတယ်လို့ထင်မှတ်မိတယ်ထူးခြားတဲ့အချက်တစ်ခုမှာသူ့ရဲ့အသားကပိတ်ဖြူခဲ့သူဖူးခွေးဖြူတော်လဲပားပြဲတစ်ဖက်တစ်ချက်မှာသွေးရောင်ပြန်တကယ်သူနီးပြပြရှိနေခြင်းပဲကျွန်တော်ကအလွန်လွန်စိတ်အာရုံစူးစိုက်စွာနဲ့ထိုလူကြီးရဲ့လောင်းကိုကြည့်ရှုလျက်ရှိရာကနေကိုသားမြက်ကဒီမှာကြည့်လက်ပါဦးအဲ့ဒီလိုခေါ်လိုက်တာနဲ့ဒုတိယခေါင်းစီကိုကူပြောင်းကြည့်ရှုကြလေတယ်ဒုတိယခေါင်းထဲနိုင်မူမိမတယောက်ရဲ့လောင်းကိုတွေ့မြင်ရလေရာကျွန်ုပ်ကသူ့ရဲ့မျက်နှာကိုတစ်ချက်မြဆိုက်၍ကြည့်လိုက်မိတာနဲ့တပြိုင်တည်းရှင်ဘက်ကိုလက်သီးနဲ့ထိုးမိတကဲ့သို့နှင့်ငနယ်ဖြစ်သွားမိလေတယ်အကြောင်းမူကရုပ်အစင်းတို့မြည်သည်အလွန်မင်းလှသည့်အခါအသက်ရှူရှိုက်ဖို့တတိမရအောင်အံ့ဩခြင်းဖြစ်စေနိုင်သောကြောင့်ပေသည်ဟာလှလို့လာပါကြယောလူကနေပြောလိုက်ပြီးတဲ့နောက်ကျွန်ုပ်ကမိမိရဲ့ရင်ဘတ်ကိုလက်နဲ့ပြည်လျက်သူ့ရဲ့မျက်နှာကိုစစ်စစ်ကြည့်ရမှာမြင်ဘူးတဲ့မျက်နှာနဲ့တူတယ်လို့တရေရေထင်မြင်မိလာတယ်။ဘသူမျက်နှာနဲ့တူတယ်လို့ရုတ်တရက်ဖော်ရေးမရခြင်းထိုမိမကယရနာခုနှစ်ပါးတို့နဲ့အနာကွန်မှာစားတက်ထားတဲ့ဖဲနဲ့တူတဲ့အဝတ်မျိုးကိုကလမဆဆန်ဝတ်ဆင်ထားလေရာသူ့ရဲ့အသက်မှာ25နှစ်ရွယ်လောက်ခံမှန်းရလေတယ်။ကျွန်တော်တို့ဟာသူရဲ့調査ကြနှောက်လာတဲ့ကိုကာယကိုရောတီးသွင်ရွယ်ပြောင်း၍ပလဲပရီနဲ့စီရင်ထားတဲ့လက်ဘင်းကိုရောအလွန်ရှည်လျားပြီးအဖျားကိုတဲ့မျက်တောင်ကိုရောစဝိုင်းချမ်းကဲ့သို့ခက်ကန်းခန့်ရှိပြီး
men had did to him Yakomo yo. A young to pepe down the rest of him go yo. Chomo lolo, a young let gado temayare, a tapping go yo. Sanging a chinese, Mimbuadi, do you was it temamire segua, do ye coati lalire? Now so ma, Yakona patoye, a labor ho de tema, using a bamana can she be, a lone namo lare, megali ho dummy ne camaro. To know yes, Andy, my own tea and now, quacknetria me lire. My own tea ma, lagauni do, Tonyama, megli don't she de pigo, the riare kama. A tato cocana inga se by no male, Turo na uye, tunijin jango, the rip to polare. Tunires odole, shinlia on popiabi omi. The cardia, the me and yanao, me like amyane. Migi and yana, quackne polabi. But do the meep to dello. ကျောင်းနိုင်တဲ့ချင်းကိုစာဖတ်သူတို့ကြုံကြပေဘူးလေမြေ၎င်းသားမိနှစ်ယောက်ကိုတိတိဆဆိုင်ရှင်းပြချင်ရှိရတဲ့အခါမှာတော့တယောက်နဲ့တယောက်တူညီမယ်လို့ဆိုနိုင်လာအောင်ထူးထူးကြမရှိလာစေမအုံးချီနဲ့ထုံမိမတို့တူညီခြင်းမှလည်းမိမတော်ပါအင်းဒီတိုင်းပဲဖြစ်ချေတယ်စစ်စစ်တော့ကမအုံးချီမှလည်းမိမချောတရားဟူ၍ခေါ်ပေါ်တမုတ်ချင်းခံခဲ့ရစေကမူထုံမိမရဲ့ရုပ်အဆင်းကိုလေးမောင်တဘုံမိနိုင်မယ်မဟ
ကျွန်တော်ကချောလိုက်တဲ့အလောင်းပြားနေပုံကလည်းအသက်ရှူနေသေးတယ်လို့အိပ်ပျော်နေတယ်လို့တော့ထင်ပြီးလောက်ဆရာပဲကိုသားမြတ်ကစီးကြောင်းမှာအလောင်းမျိုးစုံကျွန်တော်တို့တင်ခဲ့ရဘူးလားဗျဒီလောင်းမျိုးတစ်ခါမှကြုတ်တော့မတွေ့ခဲ့ရဘူးအလောင်းမှာဟုတ်ပါလေစားဗျာမဟုတ်နိုင်တာပဲဗျာဘယ်နှစ်ခုနဲ့ဘယ်တက်ကြီးကထားခဲ့တဲ့ဟာတွေမှလည်းမသိအသက်တော်မရှိနိုင်ပါဘူးကိုသားမြတ်ရဲ့မစိုးနိုင
ို့ဟိုရှိကြီးတော့ကစိတ်ပြောင်းခွာခွာဆိုတဲ့အတက်မျိုးမတက်ကြဘူးလို့မပြောနိုင်ဘူးဗျာဘလို့စိတ်ပြောင်းခွာခွာအတက်မျိုးလဲဗျာရုပ်တရားကိုဝိညာဉ်နဲ့ခွဲပြီးမပုံမတူအောင်ထားနိုင်တဲ့အတက်မျိုးပေါ့ဗျာကြမ်းကြမ်းဖန်ဖန်ဗျာမဖြစ်နိုင်တဲ့အလိုမျိုးပါပဲကို့လူကမယုံတတ်ဘူးဆိုပြီးဒီလိုတော့အတော်တွေးခေါင်သားပဲကိုကျုပ်ကဆုံးလို့နှတ်တို့သာမယုံကြည်တာရှေးလူကြီးတွေရဲ့အတက်မျိုးမျိုးကိုတော့ယုံတန်ယုံရလိမ့်မယ်ဗျာအဲ့ဒီလိုပြောဆိုလျက်ရှိကြစဉ်ကျွန်တော်တို့ကမှန်ကောင်းမြောက်ကိုတေချာစွာကြည့်ရှုလျာ၎င်းတို့မှာလေလုံအောင်အံကြပြုတ်လို့ထားကြောင်းတွေ့ရတဲ့အပြင်မိမရဲ့ခေါင်းမှာအပြင်ကအဖုံးချရပြိရတဲ့ခေါင်းမျိုးဖြစ်ပြီးအဖိုးကြီးရဲ့ခေါင်းမှာအတွင်းဘက်ကခလုတ်ချရပြိနေအောင်ပြုတ်လို့ထားတဲ့ဖြစ်ကိုတွေ့ရလေတယ်ကိုသားမြက်ကဒီဟာခမရတို့ဘယ်နဲ့ထင်ကြလဲကိုဖူးညိုကကျုပ်တော်မစစ်စားတဲ့ပေါင်ဗျာကျွန်တော်ကမိမကိုရှေးဦးစွာသွင်းပြီးအဖိုးကြီးကနောက်မှသူ့ဟာသူခေါင်းနဲ့ဝင်ပိတ်လေရောသလားဗျာအစ်စ်ပေါ့ကျုပ်ထင်တော့အဖိုးကြီးကမိမကိုခေါင်းထဲဝင်အိပ်စေရဝိညာဉ်ကိုနှုတ်ခေါင်းကိုပိတ်နောက်ပြီးမှသူ့ဟာသူခေါင်းထဲဝင်အိပ်ပြီးသူ့ဝိညာဉ်သူ့အတက်နဲ့နှုတ်ခွာလိုက်တယ်ထင်တယ်ဒီလိုဆိုရင်တကယ်သေသေးတဲ့လူတွေမဟုတ်ဘူးပေါ့လေသူတို့နေပုံထိုင်ပုံကြည့်ရတာကျုပ်တော့သေသေးတယ်လို့မထင်ဘူးဈေးထိုးထားတယ်လောက်ဆိုအောင်တော့ဒီလောက်တော့ရုံမကောင်းနိုင်ဘူးထင်တယ်ဗျာထိုအခါကိုဖူးညိုကခမရဟာကထွေးလုံးတက်တက်တွေပါလေတခုမှလက်စုပ်လက်ကန်ပြနိုင်တာမဟုတ်ပါဘူးမစိုးနိုင်သေးဘူးလေကြည့်ရအောင်မယ်ထိုအခါကျွန်တော်တို့မှာနှင်းရည်နှမ်းကြောင်ကိစ္စမရှိလာတော့လဲကရိုးနှံအတွက်ကြောင်ခေါင်းထဲမှာအုံတုံတုံဖြစ်လာတာနဲ့စုံစမ်းတဲ့အလုပ်ကိုခိတရရဆိုင်ပြီးလေကောင်းလေတန်းရှူရှာရန်ကူပြင်းကိုထွက်လာခဲ့ကြလေတယ်ကြောင်စွဲပေါ်၌ကတစ်တီးတူရီအပြင်လေရင်ပြန်ထဲမှာထားခဲ့တဲ့ကျွန်တော်တို့ရဲ့ပစ္စည်းကလေးတွေပါစုပုံလေးရဲ့ရှိတာကိုတွေ့ရတာကြောင့်လူရိုင်းပြင်တွေကကျွန်တော်တို့မရှိခိုင်မှာယမန်နှင်းညကလေးကခိုင်းလိုက်တဲ့အမိတ်တိုင်းလာရောက်ထားခဲ့ကြောင်းသိရလေတယ်။စားတော့ပြီးစီးလက်တော့ကျွန်တော်တို့ကလေရင်ပြန်ထဲဟာယူလာတဲ့လက်ဆွဲမှန်ကိုထွန်းညီပြီးဆက်လက်စုံစမ်းရတဲ့အတွက်ကူထဲကိုပြန်ဝင်ကြပြန်တယ်။ခေါင်းများရှိရာလှိုင်ကောင်းကိုရောက်တဲ့အခါကိုသားမြက်ကခရီးသည်တွေကန်ဆောင်ရန်အတွက်ကရိယာအစုံထည့်၍လှုပ်ထားတဲ့မောင်းချထားကိုထုတ်ပြီးခေါင်းကိုဖွင့်ရန်ပြင်ဆင်တယ်။ဤစည်းပြီမှာအချို့အလောင်းတွေကိုတွေ့စဉ်လက်နဲ့ထိယုံများနဲ့ကြေမွှေးရီအမှုတ်ဖြစ်သွားတယ်လို့ကြားဘူးတာကြောင့်ကျွန်တော်ကကိုသားမြက်ကိုသတိပေးရသေးတယ်။ကိုသားမြက်ကမူ
အကယ်ချေမွားသွားခဲ့လျင်လဲဘသူမှနင်းနာဖို့မရှိကြောင်းပြန်ပြောပြီးအဖိုးကြီးရဲ့ခေါင်းကိုဥစွာဖွင့်ရန်ပြင်ဆင်လေတယ်။ခေါင်းမှာဖော်ပြခဲ့တဲ့အတိုင်းမှန်နဲ့ပြုတ်လုထားပြီးတလက်မခန့်ထူတဲ့မှန်ခေါင်းဖုံးနဲ့ပိတ်ထားလေရာမြည်သည့်အစင်းနဲ့မှကတ်ထားဟန်မတူတော့လဲအဖုံးကိုရုတ်တရက်လှည့်၍မရခြင်းလက္ခဏာမှာခေါင်းနဲ့ရလေလင်းမရှိတာကြောင့်အဖုံးနဲ့နှခမ်းကတသားတဲ့ကက်လျဲတရှိနေဟန်တူပေတယ်။ပလင်းနဲ့ရလေကိုဆုပ်ယူလိုက်တဲ့အခါပလင်းဝါကနှခမ်းမှာမြင့်မြတ်စွာကတ်တွယ်လျက်ရှိတာကိုတွေ့ဘူးကြပဲလေမြင်သုံးယောက်လုံးကမှန်ဘုံကိုမတော်လဲမရနိုင်ကြောင်းတွေ့ရတဲ့အခါကိုသားမြတ်ကဓာဥချွန်နဲ့မှန်သားမှာအပေါက်ကလေးဖြစ်အောင်လက်နဲ့လှည့်ပေးလေတယ်အတွင်းကိုဓာဥဝင်သွားတာနဲ့တပြိုင်တည်းရှူးခနဲ့မြည်တဲ့အတန်ကိုကြားရတာနဲ့လေးလုံးနဲ့ဆိုတဲ့တွက်ဆချက်မှာမှန်ကန်ကြောင်းတွေ့ရလေတယ်လေးလုံးစွာဝင်ပြီးတဲ့အခါမှာမူကျွန်တော်တို့ဟာခေါင်းဘုံကိုကြွလေရမြားစွာမခရင်မဲ့ပွင့်သွားလေတယ်ထိုအခါထွက်လာတဲ့ဂရုနံမှာမခံမရနိုင်အောင်ရှိတာနဲ့နောက်ကိုဆုပ်ရရက်နေရသေးတယ်။အနံ့ပေါရတဲ့အခါကျွန်တော်တို့ကခေါင်းကိုတပံချင်းခဲ့ကြပြန်ရ။ကိုသားမြက်ကခြေတော်ဖျားကလေးကိုကန်ချီပြီးတဲ့နောက်ဟုတ်ပြီဗျို့ဟုတ်ပြီစမ်းကြည့်ကြစမ်းစမ်းကြည့်ကြစမ်းအဲ့ဒီလိုပြောတာနဲ့ကျွန်တော်တို့လည်းစမ်းကြည့်ကြရကျွန်တော်တို့ရဲ့လက်ဖျားကဲ့သို့နွေးနွေးကလေးရှိနေတာကိုတွေ့ရလေတယ်။အဲ့ဒီနောက်ကိုသားမြက်ကခြေတော်ကအထက်ပိုင်းကိုတဖြည်းဖြည်းတက်ပြီးရှင်ဘက်ပေါ်ကိုလက်တင်မိတာနဲ့တပြိုင်တည်းဖြက်ကနေပြန်ပြီးရုပ်သိမ်းလိုက်တယ်။ဘာကြောင့်လဲဗျ။ရှင်ခုန်နေတယ်ဗျ။စမ်းကြည့်ကြစမ်း။ကျွန်တော်မှမယုတ်တယုံရှိတော့လဲခက်ရွံ့ရွံ့ခက်တွန့်တွန့်နဲ့စမ်းကြည့်လေရာမလုံမရှားငြိမ်သက်စွာရှိနေတာကိုတွေ့ရလေတယ်။အဲ့ဒီနောက်ကိုဖူးညိုစမ်းတော့လဲငြိမ်သက်လျက်ပင်တွေ့ရတယ်လို့ပြောတယ်။ထို့အခါကိုသားမြတ်ကနှစ်ယောက်နဲ့တယောက်ဖြစ်နေတာကြောင့်စစ်ခက်တွန့်တွန့်နဲ့ထမံဆက်တက်၍ရှင်ဘက်ပေါ်အတန်ကြောင်လက်တင်ထားလေရာအလောင်းကမျက်လုံးတွေပုတ်ခွက်ပုတ်ခွက်လှုပ်လာတယ်။အဲဒီနောက်မျက်လုံးတွေကျဲစွာပွင့်၍ခေါင်းတွေလည်းလှုပ်ရှားလာလေရာကိုသားမြက်ကလက်ကိုယုံလိုက်ပြန်ကတဖြည်းဖြည်းပြန်ပြီးငြိမ်သက်သွားပြန်တယ်။နောက်ဆုံးမှာကိုသားမြက်ကရှင်ဘက်ပေါ်ကိုလက်ဖက်တင်ပြီးအခြားလက်တစ်ဖက်နဲ့နှစ်ဖူးပြင်ကိုပုတ်သက်ပေးရာအဖိုးကြီးဟာကောင်းကောင်းကြီးအသက်ရှင်လာရုံမကထား၍ပင်ထိုင်လာလေတော့တယ်။ထို့တော့တွင်မှာကျွန်တော်နဲ့ကိုဖူးညိုတို့မှာတရားမျက်နာတယောက်ကြီးကစက်သေးသေးလေးရှိကြတော့လဲကိုသားမျက်မှောင်မိမိရဲ့တွေးစားချက်ကိုက်သူတယောက်ရဲ့မျက်နှာသားမျိုးနဲ့ကျွန်တော်တို့ကိုလှမ်းကြည့်နေတယ်အဖိုးကြီးမှောင်ထို့အခါမှာကောင်းစွာသတိရလာတဲ့လူတယောက်ရဲ့အမူအရာမျိုးနဲ့ကျွန်တော်တို့ကိုတယောက်ပြီးတယောက်လှည့်၍ကြည့်နေလေတယ်အခြားလူတွေကိုတိတိလိုလိုမျက်နှာသားမျိုးနဲ့ကြည့်နေပြီးမှမျက်မှောင်ကျုံလိုက်တယ်လို့ထင်မှတ်ရတယ်နောက်ဆုံးအဖိုးကြီးဟာတဖြည်းဖြည်းခွန်အားတိုးလာပြီးလုံရကနေထိုင်ခြင်းထိုင်ရကနေထားခြင်းစသဖြင့်ခေါင်းပြင်ကိုထွက်လာပြီးတော့နေရန်ကိုမှီလျက်ရက်နေလေတယ်ကျွန်တော်တို့လည်းသူ့ရဲ့အရေးကဲကိုကြည့်နေကြသေးတယ်နောက်တစ်ခဏမှအဖိုးကြီးကတစုံတစ်ခုကိုရုတ်တရက်သတိရလာဟန်နဲ့စက်ကနေလှုပ်ရှားလာပြီးတော့ထိုမအီမကြည့်လိုက်ရမိမရဲ့ခေါင်းကိုမြင်တာနဲ့ချင့်ကက်လေတယ်ကျွန်တော်တို့အဖိုးမှခေါင်းကိုဖွင့်ရန်အခက်ခဲရှိတော့လဲအဖိုးကြီးမှခေါင်းနှမမှာရှိတဲ့ခလုံးငယ်တစ်ခုကိုလက်နဲ့နှိပ်လိုက်တာနဲ့တပြိုင်တည်းအဖုံးကကြွရည်တက်လာလေတယ်ကျွန်တော်တို့လည်းသူ့ရဲ့ကြံစီကိုရေးမိတာနဲ့ခေါင်းဖုံးကိုကင်ထားကြလေရာအဖိုးကြီးဟာမိမရဲ့ရင်ဘတ်ပေါ်ကိုလက်တစ်ဖက်တင်ထားလျက်အချားဘက်နဲ့နှစ်ဖူးကိုကိုသားမြတ်ပြုတ်လုခဲ့တဲ့အတိုင်းဖြင်းချင်းစွာပုတ်သက်ပေးလေတယ်ထိုမိမကအဖိုးကြီးနိုးစင်ကနေတူမျက်တောင်ခက်လာခြင်းမျက်လုံးတွေကျဲစွာဖွင့်ကြည့်ခြင်းခေါင်းရမ်းခြင်းစတာတွေကိုတဆင်ပြီးတဆင်တိုးရွေ့တိုးရွေ့နိုးလာလေတယ်ညလုံးတွေကောင်းစွာဖွင့်လာပြီးတဲ့နောက်ထိုမိမကကျွန်တော်တို့ကိုလှည့်ကြည့်လို့ခေါင်းပုံးကိုလက်နဲ့မလျက်ရှိတဲ့ကျွန်တော်ကိုမြင်တဲ့အခါပထမမှာတွေ့ဝေတဲ့မျက်နှာမျိုးနဲ့စိုက်ကြည့်နေသေးတယ်နောက်မှမှတ်မိလို့သတိရတဲ့မျက်နှာသားမျိုးဖြစ်ပေါ်လာပြီးတော့မိမကကျွန်တော်ရဲ့လက်ပင်ကိုလက်နှစ်ဖက်နဲ့ရုတ်တရက်လှမ်းဖက်ပြီးမှသူ့ရဲ့ပါကိုကျွန်တော်ရဲ့ပါနဲ့ကတ်ထားလိုက်လေတယ်ထိုခဏ၌ကျွန်တော်မှမိမချောမိမလာတယောက်နဲ့နီးကပ်စွာထွတ်ထွတ်ရတဲ့အခါယောက်ျားတို့ဖြစ်ပေါ်ရတဲ့ကာမရာဂစိတ်မျိုးအလျင်းမဖြစ်လာပဲနှစ်ထောင်သောင်းခါကကွဲခွာနေကြလို့ရင်းရင်းမြသာမှတ်မိတဲ့ရီးစားတယောက်သို့မဟုတ်အလွန်ချစ်ခင်သူတယောက်ကိုပြန်တွေ့ရခြင်းကဲ့သို့ရင်ထဲမှာတငွေ့ငွေ့လွှမ်းဆွ၍တရွေ့ရွေ့လှုပ်ရှားထားကြလာလေတော့တယ်အဖိုးကြီးကထိုအပြုမှုကိုမြင်ရတဲ့အခါမျက်မှောင်ကျုံလျက်စကားတစ်ခုမှမပြောဘဲငေးကြည့်နေတယ်ကိုဖူးညိုကမအဖိုးကြီးရဲ့မျက်နှာသားကိုမကြိုက်တာနဲ့ကျွန်တော်ကိုလူသတိထားနော်
တီတို့တွေပေးလေရမိမကသူ့ရဲ့အတန်ကိုကြားလိုက်ရတာနဲ့တပြိုင်တည်းဖတ်ထားတဲ့လက်ကိုလွှတ်လိုက်ပြီးလေခေါင်းထဲမှာပက်လက်လန်လေမျက်စိမိတ်လေအိတ်ချလိုက်လေထို့တော်တွင်မှာကိုသားမြက်ကတစ်သေးအနေငယ်ကိုယူလာခဲ့ပြီးအဖိုးကြီးနဲ့မိမတို့ကိုအနေငယ်စီများဝေပေးလေရသူတို့ဟာငပြောသည့်နှလုံးစီစားပြီးတဲ့နောက်မျက်နှာဖြတ်တော့ခြင်းဖြစ်ပြောက်ပြီးခွန်အားတောက်တင်းလာတဲ့လက္ခဏာနဲ့ထား၍ထိုင်ကြလေတယ်ကျွန်တော်တို့လည်းသူတို့နှစ်ယောက်ကိုခေါင်းတွေရဲ့ပြင်ကိုဆွဲထုတ်ပြီးလူရိုင်းတွေပေးပို့လာတဲ့ကျွန်တော်တို့ရဲ့ဆောင်တွေနဲ့ရစ်ပတ်ပေးပြီးတော့စံပြင်ပေါ်မှာထိုင်စေရမကြမီတွင်တိုးရွေခွန်အားတောက်တင်းလာတဲ့ထိမ့်မှတ်တွေကိုတွေ့ရလေတယ်တို့ရရင်မိမကချမ်းအေးတဲ့လက္ခဏာနဲ့အနှဲငယ်တုံးလျက်ရှိရကကျွန်တို့ရဲ့စိတ်ခိုင်းချက်အရာကိုဖူးညိုကထင်းချောက်တွေကိုယူခဲ့ပြီးသူတို့နီးမှမီးဖို့ပေးတယ်သူတို့ကနှစ်သက်ဟန်လက္ခဏာနဲ့လက်ပြားတွေကိုမီးခင်ကြလေရမကြမီလူကောင်းပကတိကဲ့သို့မျက်နှာမှာသွေးရောင်တွေရောကနှင်းမြန်းလာကြကုန်တယ်အဲဒီနောက်ကျွန်တော်ကမင်းရဲ့အပူငွေထက်နေရောင်ကြီးရဲ့အငွေ့ကသာခွန်အားပြည့်တင်းစေတဲ့ဖြစ်ကိုသတိရတာနဲ့ဂူပြင်းကိုထွက်ကြရန်ခြေဟန်လက်ဟန်နဲ့အကြံပေးလျာအဖိုးကြီးကသဘောတူဟန်ရှိတာနဲ့ကိုသားမြတ်နဲ့ကိုဖူးညိုတို့ကအဖိုးကြီးကိုတွဲလျက်ကျွန်တော်ကမိမကိုပွေ့ချလျက်ဂူပြင်းကိုထွက်လာခဲ့ကြလေတယ်ကျွန်တော်ကအလွန်ရှည်လျားလာတဲ့ထုံမိမရဲ့သပင်တွေကိုမြေပြင်ပေါ်တရွတ်တိုက်မှာစိုးတာနဲ့ကျွန်တော်ရဲ့လက်ပင်မှာရစ်ပတ်လျက်မိမတကိုယ်လုံးကိုရင်ခွင်ထဲပိုက်၍အပြင်ကိုခြိထွက်လာစဉ်မိမကအလွန်နှစ်သိမ့်ကျဉ်တဲ့အမူအရာနဲ့ကျွန်တော်ရဲ့ပကုံးပေါ်မှာခေါင်းဝမီကလိုက်ပါလာတယ်။သူ့ရဲ့ရင်ဘတ်ကကျွန်တော်ရဲ့ရင်ဘတ်နဲ့အပ်လျက်မှုချိုင်လာတဲ့အငွေ့တက်ကကျွန်တော်ရဲ့နှာခေါင်းထဲကိုတိုးဝင်သွားတဲ့အချိန်ကျွန်တော်ရဲ့တကိုယ်လုံးမှာလျှက်စစ်တက်ထည့်သွင်းလိုက်တယ်လားရှင်းကနေဖိင်းကနေတုံလုံသွားလေတော့တယ်တို့ရရင်အထက်မှာဖော်ပြခဲ့တဲ့အတိုင်းတဏှာရာခနဲ့ရှင်တဲ့စိတ်မျိုးကအလျင်းမရှိခြင်းကိုပြင်းကိုရောက်လာတဲ့အခါကျွန်တော်ဟာလူရိုင်းတွေပို့ထားတဲ့တရေထိုင်ကုန်ပေါ်မှာမိမကိုတင်ထားလိုက်ရာနှစ်ပေါင်းများစွာရန်နာခဲ့ရပြီးမှတပံအသက်ရှူလာတဲ့လက္ခဏာနဲ့လေကိုမိန်ရှက်စွာရှူဆိုင်နေလေတယ်အဖိုးကြီးမှလည်းအနီးမှာရှင်လျက်ခင်းထားတဲ့ထိုင်ကုန်ပေါ်မှာရင်ကိုကော့လျက်ခတ်တွတ်တွရှူဆိုင်နေလေတယ်ထိုတော်တွင်သူတို့ရဲ့မျက်နှာတွေဟာတိုးရွေတိုးရွေပြည့်တင်းလာလေရာကောင်းခင်ကိုမကြာခဏမော့ကြည့်လျက်ကျဉ်တတ်တဲ့အမူအရာနဲ့ထိုမအီမမျှော်ကြည့်နေကြရတယ်။မှန်ကောင်းကိုဖွင့်လိုက်စဉ်အခါကမိမရဲ့ရုပ်ဆင်းသဏ္ဍာန်မှာအလွန်တရာချောမောလှပကြောင်းကျွန်တော်ပြောခဲ့ဘူးလေရာလေကောင်းလေသန်ရှူရှက်ရလို့သူအားပြည့်တင်းလာတဲ့အခါမှာမူသူ့ရဲ့မျက်နှာမှာအယောင်တပိတ်ပိတ်တောက်ပြောင်နေတယ်လို့ထင်မှတ်ရတာကြောင့်လူသားစစ်စစ်မှဟုတ်နိုင်ပါရဲ့လားလို့ကျွန်တော်စဉ်းစားအံ့ဩမိလေတယ်အဖိုးကြီးကမူနေရှင်ကိုအလိုမရှိတာကြောင့်ကြောက်ဆောင်ရဲကိုပြောင်းရွှေ့ထိုင်နေလေတယ်တခဏမျှငေးကြည့်ပြီးတဲ့နောက်မိမကနေကိုလက်ညှိုးညွတ်ပြားလျက်တခုံးနေသောစကားကိုပြောလိုက်ရာငွေချူကလေးတွေကိုလှုပ်လိုက်ပြီးတကယ်တော့အလွန်ကြည်လင်သားရလှတဲ့အတန်ဖြစ်ပေါ်လာတဲ့အတွက်ကြောင့်ရုပ်ချောသလောက်အတန်လဲသားရပါပဲလို့ချီးမွမ်းမိလေတယ်အံ့ဩဖွယ်ကောင်းလာတဲ့ချင်းရတခုမှာထိုမိမပြောလိုက်တဲ့စကားကအဲ့ဒီနေမှာရှိတဲ့လူရိုင်းတို့ကနေကိုခေါ်တဲ့စကားအတိုင်းပင်ဖြစ်နေတာကိုတွေ့ရလို့ကျွန်တော်ကနေလွန်တာရယ်လို့၎င်းဘာသာနဲ့ပြောလိုက်တဲ့အခါမိမကထိုဘာသာနဲ့တိတ်နွေးတဲ့တိတ်ကောင်းတယ်လို့ပြုံးရယ်ကပြန်ပြောသေးတယ်။သူဖြစ်၍ကျွန်တော်တို့ချင်းချင်းစကားပေါက်ကြလေပြီ။အဲဒီနောက်မိမကတင့်နာမဲဘယ်လိုခေါ်သလဲ။မောင်တင်လိုက်ခေါ်ပါရယ်။တင့်နာမဲကရောဆန္နာဒေဝီအတန်တရားသလားနာမည်ကလေးကလည်းလှပါပြီတကားအဲ့ဒါကြောင့်ကျွန်တော်ကလူကလည်းလှနာမည်ကလည်းလှအတန်ကလည်းလှတယ်မိမတယောက်ပဲပဲနော်ထိုအခါဆန္ဒဒေဝီကပြုံးရယ်လျက်ယောက်ျားဆိုရင်ဟိုတုန်းကလိုမြောက်တက်ပြင့်တက်တုံးရှိသေးတာပဲကိုအဲ့ဒီလိုမခုတ်တရုတ်နဲ့ပြန်ပြောလေတယ်ဟိုလူကြီးကပါတော်ပါတယ်လေကျွန်ုပ်ရဲ့မွေးသဖခင်ရှင်ဘရင်ဖြစ်တယ်သူစကားကိုကြားရတဲ့အခါကျွန်တော်စိုးရိမ်မိတဲ့သူလင်မယားမဟုတ်ပဲတားဖဖြစ်နေကြောင်းသိရလို့ထရွေခုံလိုက်ချင်လေတယ်။သူ့နာမည်ဘလို့ခေါ်ပါသလဲ။မဟာဒေဝလို့ခေါ်ရဲ။ထိုအခါလူရိုင်းတွေကိုကိုွယ်တဲ့နှက်မှာမဟာဒေဝဝင်ဖြစ်နေတာကြောင့်ကျွန်တော်မှာအံ့ဩဖွယ်ရာတစ်ခုတိုးလာပြန်လေတယ်။တင်းတို့တားဖအိပ်ပျော်နေတာဘလောက်ကြာပြီလဲ။ကျွန်တော်မပြောနိုင်ဘူး။ဖခင်ကစေတရာတွေကိုချီပြီးပြောလိုက်မယ်သူ့ကိုမေးပါတော့
ထိုခဏမှာအဖိုးကြီးကကျွန်တော်တို့နီးကိုချဉ်ကပ်လာလို့တားဖာနေရတို့ဟာစိတ်အားထက်သန်တဲ့အမူအရာနဲ့ဆွေးနွေးတိုင်ပင်နေကြတယ်တို့ရရင်သူတို့ပြောစကားဝမှုကကျွန်တို့တို့နားမလည်နိုင်ခြင်းဥပမာဆောင်ရတော့တဝဲသားတွေကမြန်မာစကားကိုပြောတော်လဲသူတို့ချင်းချင်းပြောတဲ့အခါတမျိုးပြော၍အခြားရက်သားတွေနဲ့ပြောတဲ့အခါတမျိုးပြောရကြတယ်သူတို့ချင်းချင်းစကားပြောတဲ့အခါမှာအခြားရက်သားတွေနားမလည်နိုင်ခြင်းဆန္နာဒေဝီမှာလည်းဤနီးတူတိုင်းဖြစ်၍ကျွန်တော်ကိုစကားပြောနိုင်တော်လဲသူတို့သားဖာစကားပြောတဲ့အခါမှာကျွန်တော်တို့နားမလည်နိုင်ခြင်းသူတို့သားဖပြောကြတဲ့အကြောင်းအရာကိုဆန္ဒဒေဝီကနောက်ခါမှာကျွန်တော်တို့ကိုပြန်ပြောပြလို့သိရသည်မှာအဖိုးကြီးက၎င်းတို့ဇံဝင်စားခဲ့ခြင်းကိုကျွန်တော်တို့ဟာ၎င်းတို့ရဲ့အဋ္ဌိဌာန်အတိုင်းနှိုးပေးပြီးဖြစ်တာကြောင့်ကျွန်တော်တို့သုံးယောက်ကိုတုတ်တင်ဖျက်ဖျက်ပြစ်လို့သည်ဆိုရာဆန္ဒဒေဝီကခိတဆိုင်ငံ့ဖို့တောင်းပန်ထားတာကြောင့်ချမ်းသာပေးထားလိုက်ခြင်းလို့ဆိုရဲအကယ်၍ကျွန်တော်တို့ကိုဖျက်ဖျက်လို့ညာအန်ပူဝဲစိတ်ကလေးသုံးခါကိုကျွန်တော်တို့ပုတ်တန်ရမခဲရင်သည့်ဤသူထိုလူကြီးကလည်းကျွန်တော်တို့ကိုဖျောက်ဖျက်ပြစ်နိုင်ကြောင်းမှာ၎င်းတို့အတက်ချောင်းကိုသိရတဲ့အခါမှာယုံမားဖွယ်ရာမရှိခြင်းနောက်ဆုံးမှာတော့ဘိုးကြီးကဆန္ဒဒေဝီရဲ့စကားကိုနားဝင်တာနဲ့ကျွန်တော်တို့ကိုခိတချမ်းသာပေးထားရန်သဘောတူညီလိုက်တယ်လို့ဆိုရဲအကယ်၍ဘိုးကြီးကအတင်းဖျောက်ဖျက်ပြစ်မယ်လို့ဆိုလျက်ဆန္ဒဒေဝီကအတင်းကာကွယ်နိုင်လောက်အောင်အတတ်ပညာရှိတယ်လို့သိရလေတယ်နောက်ဆုံးမှာဆန္ဒဒေဝီဟာကျင်နာဟန်ရှိတဲ့မျက်နှာထားနဲ့ကျွန်တော်တို့ကိုကြည့်လျက်အပန်းဖြေရန်အတွက်၎င်းတို့ထွက်ခွာသွားဦးမည်ဖြစ်ကြောင်းထိုညစ်ဖြစ်စေနောက်ညစ်ဖြစ်စေပြန်လာကြမည်ဖြစ်ကြောင်းထိုတော်တွင်မှာကျွန်တော်တို့ဟာမဟာဒေဝီရဲ့စောင့်ရှောက်ခြင်းကြောင့်ဘေးခတ်သိမ်းရန်ခတ်သိမ်းမှာလူငယ်ချမ်းသာခွင့်ရမည်ဖြစ်လို့၎င်းနေရာမှာစောင့်ဆိုင်နေကြမယ့်အကြောင်းတွေမှာကြားထားပြီးတော့တားဖားနေရောက်တို့ဟာလက်တွဲလျက်ကိုယ်တွေကိုဝင်သွားကြလေတဲ့နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့เนาะကျေးဇူးတင်ပါတယ်ရှင်